알아서 이제 이거라면 자세히 좋아 이거 이제 아무 요구 니하고 아다니 배면을 내 그걸로 해 너무 집에 집자와 집에 내니까 자도 와 이거 마음에 너무 좀 이해하고 아무 아무 오구 넣다 넣다 ปรมาทุงคนมาพุทธิยาโรติมาว่าเตเนวุฒิมาครับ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 
လည်းဟုတ်တယ်ရဲပေါ့ပလန်ရဲပေါ့လည်းဟုတ်ဒီမှာဆိုရင်ဒါဆိုရင်ဆက်အဲ့လိုတိုက်ပွဲတိုက်ပွဲလေးမှာပြောတာဒါကိုစီကဆရာစီကလို့တော့ခေါ်ကိုစီကရန်ငယ်ရှိကျောဟွာသူဆုံးတဲ့အချိန်မှာ24လားဟုတ်တယ်24ပဲရှိသေးတယ်ဒါပေမဲ့ကျွန်တော်တို့တော့ဆရာဆရာပေါ့ကျွန်တော်တို့အဲ့မိုင်းနဲ့ပတ်သက်ပြီးတော့အများကြီးသင်ပြီးတော့ဟိုကိုထွေးကိုထွေးတို့ရဲ့ဆရာကိုမျိုးတို့ရဲ့ဆရာပေါ့ပြီးတော့တူတူကဒီမှာတောင်းကြီးတောင်းကြီးဆိုတဲ့ကာရီတာနဲ့ရိုက်တဲ့ကုကံတမဟုတ်တယ်အဲ့ကုကံတမကတော့ဟိုဟာ30ကျော်ပြီသူအဲ့တော့ဆိုရင်သူသုံးသောင်းဆိုရင်အဲ့ဒါပြောလို့ရသူက UG machine သွားတော့ပြီဒါပေမဲ့ဒီမှာလည်းအဲ့ machine ကအေးပေါ့ပေါ်လာပေါ်လာချိန်မှာဟိုဆောင်းကြီးတက်ကြရတဲ့ချိန်တော့နေရာမှာအိုးလုံးမဲ့ကင်မဲ့ဆိုချိန်မှာလိုက်သွားကိုရန်တော့ကြောက်ရိုးနဲ့အေးကိုရိုးနဲ့တို့ပြီးတော့ကြပြားဆရာတို့ပါ။အော်။ကြပြားကြီးသူကြပြားကြီးတော်တော်ကောင်းကိုမဟာကိုမဟာဆိုတိဟုတ်လို့အဲ့လိုအဲ့တော့တက်လဲတက်ကြောက်တက်လဲတက်ကြောက်သူကဆိုရင်သူ့ကိုအကုန်လုံးရဲဘော်တွေအကုန်လုံးအမှတ်တရဖြစ်တာဆိုတော့ကြပြားရွတ်တာ။ကြပြားရွတ်တာ။အဲ့ဒီတင်နန်းစင်ပွဲညာနော်ကျွန်တော်တို့ဟုတ်တယ်ဟုတ်တယ်အမှတ်တရကြပြားရွတ်ကြ။သူကြပြားနားထောင်တဲ့အချိန်မှာရဲဘော်တွေအကုန်လုံးကတိတ်တယ်။အဲ့လောက်ထိတော့ဆက်ဆောင်တာ။ပြီးရင်သူကမျက်နှာအရန်ပြောင်းအဲ့တဲငယ်ဆိုရဲနန်စာသူစပြီကြောက်ယောက်ျားလေးကြောက်နေကြောက်တဲငယ်လို့ခေါ်တာသူတော့လူစားတယ်ဒါပေမဲ့အချင်းချင်းစာတဲငယ်ဆိုရဲဘော်ချင်းကြောက်နေကြောက်လမ်းခေါ်အဲ့ဒါသူစပြီကျွန်တော်ဟောကျွန်တော်စီမှာတဲငယ်တဲငယ်သူကြောက်သွားပြီဆိုတော့မှအဲ့စကလုံးအဲ့စကလုံးကပို့ပြီးတော့ကျွန်တော်ပို့သုံးပြည့်သုံးဖြစ်သွားတာနော်အဲ့တော့ဆိုသူနဲ့ဟိုလေဘွန်ဒရီသွားသွားလာလာဆိုရင်တဲငယ်ဆိုချင်းချင်းဟို brother ဟို bro go ကွာအဲ့လိုမျိုးဟာမျိုးသူလောက်အဲ့အဲ့တော့ဆရာဆရာနဲ့ကိုကနမာနဲ့တူတူကိုထွေးလို့နဲ့ပရမတ်ဆိုမရှိအောင်ကြာတော့ဒီကော့ဂရိတ်မှာပဲပေါ့ကော့ဂရိတ်မှာပါเนาะ27 August ကိုစံရှေတို့လည်းအဲ့လိုမျိုးပါအဲ့ဝင်ကျင်လောက်ဘန်ချူဘန်ချူဆိုရင်မန်ဆိုသူကရှေ့ရန်သူ့ပို့တာမဟုတ်သေးဘူးဒါပေမဲ့အရန်သွားနေဆိုဖြဲလိုက်တဲ့ချိန်မှာကိုမန်တို့ပြန်ခေါ်တယ်ကိုမန်တို့ပြန်ခေါ်တော့သူမသွားခင်တရက်သူနောက်တန်းပြန်နားမယ်ကိုမန်တို့ပြန်တက်မယ်ဆိုချိန်မှာသူကြာသွားတကယ်ဆိုရင်ဟိုလုတ်ကြီးနေမပြောတော့ဒါအဲ့လိုအဲ့လိုငယ်လည်းငယ်သေးပြင်းတော့ဆော့ကြည့်ပဲအဲ့ဒါနော်သူတို့လည်းပေါ့ပေါ့ပါနေတဲ့လူတွေကပွဲမှာပဲဟုတ်အဲ့လိုပွဲမှာပဲအဲ့လိုဖြစ်ဟုတ်သူကဘလောက်အမှတ်တရပုံကောင်းနေတာအေးရတယ်သူတို့ရောက်တဲ့ချိန်ကသူကရဲဟိုကစောင့်နေပါတယ်ဘလောက်ဆိုရဲဝင်ကိုဖတ်ပြန်ဖတ်ပြီးတိုင်းအော်ဖတ်ပြီးအဲ့လောက်ထိတော့အကျဉ်းကောင်းဟုတ်တယ်ဟိုဒီမှာဆိုရင်ဟိုမှာကိုနိုင်ကကျွန်တော်တို့ဟိုကနောက်ဆုံးကပြည်လုံးတာနော်အဲ့စခန်းကကျွန်တော်ရတော့မရဘူးကြာဒါပေမဲ့အဲ့စခန်းဘုံမဟုတ်ဘူးကိုနဲ့ရေးတဲ့ချောက်အဲ့စခန်းကျွန်တော်ရတယ်ကိုနဲ့ရေးတဲ့ချောက်ဟိုစခန်းမှာပြီးပေးလိုက်ရတယ်ကျွန်တော်ဟိုဒါပေမဲ့အဲ့စခန်းကတော့ကျွန်တော်ရလိုက်တယ်ကိုနိုင်တော့ပြီးလိုက်ရတယ်ဒါပေမဲ့ကျွန်တော်အဲ့စခန်းမှာဟိုခဲရောလမ်းတော့ကြာတာလေအမသတင်းထားဟုတ်ညပွဲမှာအဲ့ SOG ရဲ့ကိုနိုင်တော့ကျွန်တော်ဟိုဘက်14ဟို ARD ကိုပြန်မဲ့ဖွဲ့ရှိတယ်သူတော့ကျွန်တော်နဲ့ဒီအဲ့ကိုမသွားခင်မှာပူပေါင်းနေပြီးတော့ကျွန်တော်အတူတူစစ်စင်လိုက်ပြီးတော့လှုပ်တာပေါ့ကိုနိုင်ဆိုရင်ဟိုသဘောလဲကောင်းနေရည်လဲရှိရအဲ့လိုသူနောက်တန်တဲ့တည်းမှာအဖွဲ့ထင်းအဖွဲ့ထင်းဖွဲ့ထင်းဖွဲ့ထင်းပါမပြင်းအောင်ကြီးလဲကြီးရသူအတီပြောစရာရှင်သူအတီပြောရဟမောကျန်တဲ့ရှင်ဆိုလိုက်ခွေတောင်းတောင်းလိုက်ဖောက်အဲ့လိုကလည်းမမတ်ရရှိလိုက်တယ်ဟိုပါလေကျမတို့အတီထဲမှာလည်းကိုဖြူခွေးဆိုရဲတယောက်ရှိရောလေသူကအဲ့ကိုများလားဆိုပြီးနောက်တော့မဟုတ်ဘူးနော်ဒီရေတယောက်ပေါ်ဟုတ်၆ကိန်းအဲ့ဒီတော့ကတော့ဟိုကျွန်တော်တို့အနေနဲ့ကတော့ကိုလူစောဆုံးလိုက်ရဆိုပြီးအဲ့တော့ကျတော့သူ့အတွက်ဟိုဖြည့်သိမ့်လို့ရတာကျွန်တော်စကန်ကိုရလိုက်တယ်ပေါ့ပြီးတော့ကျွန်တော်ဟိုအချိန်လည်းမကြာဘူးမိနစ်အနည်းငယ်ပြန်မှာပဲစကန်သိမ့်လိုက်နိုင်အဲ့ဟာပြီးတော့ခဲရန်လည်းရတယ်ဟိုလက်နက်တွေလည်းပြန်ရတယ်အဲ့ကစပြီးတော့ဟုတ်တယ် SOG ကိုလည်းပို့ပြီးတော့တတိထားမိပါတယ်နော်ဟုတ်
อ๋ออ้ายชื่อมาတော့သူတို့စကံတိတ်နေပွဲတွေရှိတယ်သူတိတ်မသိတာဟုတ်ကဲ့ဗျာကျွန်တော်တို့ပရမသုံးဆိုရင်တော့အကြိတ်စကံပေါ့အကြိတ်စကံတော့ကျွန်တော်တို့ဘက်လည်းအထီးကြီးမရှိတဲ့ပြင်အဲမကိုဝင်တဲ့ကိုဝင်တဲ့ဆိုတာရေပေါ့ရေပေါ့ကျွန်တော်တို့မှတော့ရေပေါ့ဝင်တန်းပေါ့ကိုဝင်တန်းကအဲ့ဒီသူစီဒီယံမလုပ်ခင်အဲ့ဒီအကြိတ်စကံမှာတောင်းဝန်ထမ်းဆောင်နေရောအော်အဲ့ကျွန်တော်တို့အကြိတ
ောက်ပြီသူလုံးဝစခန်းထဲစီကျွန်တော်ချန်စီကိုပြစ်ပြီးတက်ဆရာမလို့လုံးဝတိတ်တိတ်လေးနဲ့အဲသူတို့အထဲထဲစီအင်းဆက်ဆွေမြောင်းနေစီအရောက်ကိုသူခေါ်ပြီးရပြီးရင်နောက်တောက်လျှောက်တိုက်ပွဲတိုင်းလဲသူပါပါတယ်ရန်တက်ကြွရန်တက်ကြဒါအခုပဲပွဲမှာဒါဟို6နှစ်ခွာဟိုကျွန်တော်တို့ပြန်ပြေးလိုက်ရရေးဆိုဟဲ့ဟို6နှစ်ခွာမှာအဲ့ကြာအရန်စီရန်နဲ့မှဆိုအရန်စိတ်တက်ပြေးပြီးအရန်တက်ကြွပြီးရင်ကလေးတွေကိုအရန်ညှာငါညီတို့မင်းတို့ကောင်းနေပူရှေ့ရပဲသွားမယ်အဲ့လိုမျိုးဟုတ်တယ်သူပဲဦးစီးဦးဆောင်လုပ်ပြီးရှေ့မှာအဲ့လိုသွားတော်တော်အဲ့လိုမျိုးလားကြီးလည်းရှိတယ်နော်ရှိစီရန်လုပ်တယ်အဲ့တကယ်ဆိုပြသူနေခဲ့တဲ့စကန်ဆိုကျွန်တော်အခြေစကန်ရန်သိမ်းရလွယ်သွားဆိုလူကြီးအချိန်မှာသူတို့ပါသူပါလို့သူပါလို့အစောပိုင်းတစ်ခေါက်မှာကျွန်တော်တို့တိုက်ရည်ပါတိုက်ရည်အဲ့ကျွန်တော်လင်းနဲ့လည်းတိုက်ရည်လုံးရင်းပတ်တိုက်ရည်မရဘူးသူလမ်းပြတယ်သူပါတဲ့ခေါက်ကလင်းတော့လာခြင်းမရလားကျွန်တော်ဘလောက်18မိနစ်18မိနစ်ဝိုးလို့ဘာဖြစ်ဆိုအကုန်လုံးဆက်သွေးရင်းနှကန်းကရောက်နေအဲ့ချိန်ကျမှစဖောက်ကတနအဲ့ချိန်မှာအကုန်ခဏပဲအကုန်ထွက်ပြေးအဲ့လက်နက်တွေပါရည်ရလူတော့မရဘူးကျွန်တော်ရတယ်2ယောက်တုံးမှန်2ယောက်ရတယ်2ယောက်ရตู่บลาถี่ว่ะจีบลาถี่ว่ะอสอสโหแล้วจีอสเลยโหแม่เอ๊ะอะดีๆๆๆชิบะบ่ก็ไม่รู้เฉยเนาะอถาไปไปเนาะไปแล้วไม่รู้ว่าเราอถากูป่าวจีดาจีดาเคสတော့နောက်ပိုင်းတော့လောက်လာပါတယ်နောက်ပိုင်းထီးရဲ့လူတော်တော်များများအဲ့လိုဟာကြီးကျွန်တော်အများပြောတယ်လေအဆက်သေးသေးလေးရတယ်ထိနေတယ်တော့တထောင်းဟုတ်ကဲ့အခုကတော့ဟိုလူကောင်းတွေကိုဒီအကခွေမပါပဲနဲ့တိုက်ပွဲတွေလွှဲရတဲ့ခါကျွန်တော်ဟိုမတော်တဆတေးလေးစံစည်းတစ်ထောက်လောက်ခေါင်းဆိုလို့ရှိရင်စံစည်းတစ်ထောက်လောက်ရှိတဲ့အဆောက်အဦတည်နေတယ်တည်နေတယ်နော်အခုဟိုပါဆိုလို့ရှိရင်ကိုဝင်းသက်ထိပါတဲ့ပုံစံမျိုးဆိုလို့ရှိရင်သူကလက်နဲ့ကြီးအဆပဲဒါပေမဲ့ကြီးကလာပါလာခဲ့မယ်ဆိုရင်အဲ့ဒီအဆရက်သွားပြီမသေးတော့ဘူးကိုကကြီးကြီးမားမားထိတာတော့မဟုတ်ဘူးဒါပေမဲ့တေးသေးလေးနဲ့ကိုဖေးလိုက်ရဟိုလိုပြောမယ်မြေပြင်နဲ့နောက်ပိုင်းကျွန်တော်တို့ဟိုသူ့ဟိုဟာရီကဘာလုံးမဲ့နေရာနဲ့လမ်းဝေးဝိုင်းလာကြားမှာတွေးထွက်လုံးနဲ့ဒေတာတော့ဒါကတွေးထင်းလို့ရတဲ့ဒဏ်ရာရှိရမရဒဏ်ရာရှိအဲ့လိုဒါဆိုဒီနေရာကြီးဆိုရင်ကျွန်တော်ဆိုရင်အဲ့နပြစ်နေဆိုရင်လို့နပေပုတ်ကျင့်တယ်လို့မျိုးပေါ့တယ်အဲ့ညာတွေကငယ်ဆိုအာမနဲ့ဆိုကားလေဒါပေမဲ့တကယ်တော့မရှိရင်ထိရင်အဲ့ညာကြီးထိရင်တွေးထင်းရလဲအရန်ခတ်တယ်လက်တို့ဘာလို့ဆိုရင်တိုနီဂွေးစီးလိုက်ရင်တောင်တောင်ကဟိုတွေးထင်းနိုင်တယ်အဲ့လိုနေရာကြီးကနည်းနည်းခတ်ဘာလို့ဆိုတော့တွေးရတောက်ချောက်ထွက်တာတောင်ကတိုနီဂွေးလုံးလို့မရတာအဲ့ညာတန်ရောက်ဟိုတို့တွေးကိုထင်းဖို့တော်တော်ခတ်တာအဲ့ဟာကြောင့်အဲ့လိုနေရာတွေကတကယ်ဆိုထိရင်ထိနေတယ်မဆုံးရှုံးတဲ့မန်နဲ့ဆုံးရှုံးရတဲ့ပိစားတွေပေါ့နော်ပြီးတော့ဟိုမှာဟာလေဒီလုံးနဲ့အိဇက်ကတော့တော်တော်ငယ်သေးတယ်ကျွန်တော်ထဲမှာချစ်ဖို့ကောင်းတယ်အိဇက်ကဂီတာဒီအိဇက်ဆိုငယ်ဆုံးပဲတောင်းတာနဲ့တက်တယ်အိဇက်ကကောရောက်လာတော့16နှစ်ကျော်ကျော်ပဲရှိတယ်မပုံနဲ့မရှိဘူးအဲ့တော့ခုနေကျွန်တော်ဟိုမပုံနဲ့လုတ်ပေးပါဟဲ့ဘာဖြစ်လို့လဲကျွန်တော်မပုံနဲ့မရှိဘူးမင်းအသက်ဘယ်လောက်မို့ကျွန်တော်16ကျော်ပြီနော်အဲ့တော့အတင်းနဲ့အဆမပေါ့အဲ့ဟဲ့ငါလည်းအဲ့လိုလမ်းကြောင်းတော့မရှိဘူးလို့ပြောပြတာဒါပေမဲ့ဟိုအရန်လည်းတက်ကြွတယ်ဟိုဘီလုံးနဲ့တို့ဆိုတော့တို့ကိုကျွန်တော်တို့ကဘီလုံးနဲ့အိတ်ဆက်လို့သာခွာတို့တကယ်ဒီစစ်စင်ရင်မစခင်မှာအဲ့နိုးကြားနဲ့တွက်ကြွဆိုပြီးတော့ဘော်ဒီတွဲပြီးလဲနှစ်ယောက်။အော်။ယောက်ကနိုးကြားယောက်ကတွက်ကြွအဲအဲ့လိုမျိုးတွဲပြီးတာတို့တို့လည်းအဲ့ဒီကွန်ကရစ်စစ်စင်ရင်မှာလို့ထိ။ဒီကမှတ်တရားဆိုဘီလုံးကျတဲ့အချိန်မှာဘီလုံးမှတ်တရားအဲ့လိုမျိုးဖြစ်စင်တာ။ဘီလုံးဆိုရင်အဲ့လိုပေါ့သွေးမထိနိုင်နဲ့တရက်လောက်ထိနေသွားတယ်။စကားရပါတန်ပြောနိုင်ပြီပေါ့နော်။အဲ့လိုမျိုးအချိန်ဒီမှာကျသွားတယ်ဘီလုံးကဟိုအိဇာကတော့တခါရဲ့ပြင်နေတာအိဇာကတော့အိုက်ထောက်ကအဲ့လိုပြင်းတန်းရပြင်းရကျောက်ကိုအိဇာဒါသူတို့အဲ့ဒီတန်းကျောက်ကိုသူတို့ရေသူတို့လို့ရှိရင်ဖြူပါတော့အဆုတ်ထဲကိုဟိုမှန်တော့သူတို့တွက်လဲအောင်းမေးအုပ်ကူတော့လုတ်ပေးခြင်းနေဒါမှမဟုတ်ကျွန်တော်လောဆယ်ဆက်စင်ရလည်းမပြတ်ဘူးပြီးတော့နောက်မှလည်းဟိုရှိတဲ့အင်ကလည်းတခြားဟိုဒီပြင်ထောက်ပုတ်ကိစ္စကြီးလုံနေရတော့သူတို့လည်းအောင်းမေးအုပ်ကူတော့မလုတ်ပေးရဘူးဒီအုပ်ကူနေရာဒီနေရာကိုပဲရေရှည်ဆက်ထားသွားမှာပေါ့အဲ့ဆိုတော့ဒီနေရာဒီနေရာတွေလည်းအာရုံစိုက်ပြီးတော့လုပ်တော့လုပ်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ရေးသွားတယ်ကျွန်တော်တို့တော့တနိုင်တလောက်မြေပြင်မှာညှိနိုင်ပြီးတော့ဟိုလုပ်လို့ရအောင်သူစားရေဘယ်နဲ့တင်ပြီးရအောင်ဟုတ်ကဲ့နော်အိဇာကဒါဒီလေကောင်းဟုတ်လားချင်းဆိုအရင်ကောင်းတော့ကိုရီမွန်ဖန်ဩကုံရအဲ့ဒီ
내 병 편에 다 챙겨 감고 입혀서 온 마음에 변해라고 깨끗해 너무 완료해 미래를 바로 숨다운데 비단 너 사파리 새 병 편에 배 챙겨 숨다운데 비단 너 사파리 เงยแลเงยดีเนี่ยไอ้สึกก็เลยตัดจั่วพี่ไม่ปิ้งโหตะคู้สู่เนี่ยอะอย่างนูจอนเนี่ยตัดจั่วสิตัวเนี่ยตัวอย่างสึกอ่ะถัดตัดเออตะคู้สู่โหจ้องปัดจะไปซินญีไปเนี่ยสนเราเรามาคายลิกูปิ้งกูไม่ลุขึ้นน่ะอยู่ใต้ดาสินตรูมาไอ้คลิปอยู่เหมือนไอ้โหลเซ็งชื่อยังตัดจั่วโหเลยดีแท้มาเจนเสียไม่รู้ด้วยยามเหมือนเลยเนี่ย เออดีเย่บ่ดีอ่ะมาอกุชื่อดีอ่ะป่ะเนาะจุงจีเลยส่วนดีเฮาเลยอะไรอะไรเนี่ยอายุเว้ยเนาะอะไรเนี่ยอายุเว้ยเนาะตอนแรกนี้มาเลยโอ้พุทธเนี่ยคลีนี่ปูนมุชุนะแล้วส่วนจุงเราเนี่ยเปลี่ยนไม่เอาตรุปิเศษให้อ่ะเชิญละละล่ะมีชุบไปไปอ๋อมามาถ้าก็โหปิเศษอ่ะไปมาเนาะถ้าจุงเรามีอะไรไปไม่ใช่ตรุมันมีอะไรมีชุบเป็นบล็อกต่อมาเยอะสุดๆเลยใช่ๆๆเนาะจุงเรามาตรุทุบมานี่มีรู้สิ เซกุไปย่าล่ะทําไมจุย่าล่ะฮะแต่คาๆก็อกุสิรีเลยชื่อจนเราไม่ได้อกุสิรีเลยอกุสิรีเลิกลงไปได้อืมเลิกไปได้ไม่พูไปตรุเองลงตรุกันทอดไปไหนอะเราที่ลงมาจนเราอ่ะยูใส่ไปแต่ว่าจนเราเหยบ่ดิจ้ะรอเลิกดุอกุลงจิดิตะกะบาลงเนี่ยติดิเนี่ยมานักงานอยู่ดิติตัวจินน่ะกูอยู่จนเราอ่ะกูปิบัดจุจ่อเสร็จใต้เนี่ยบ่ครบกูอนุตาชิเสร็จใต้เราที่ลงพูโล จันโรยเจ็บปวดอยู่มีว่าไงตุ๊บบังอ่ะตุ๊บบังอุบลีนี่ตุ๊บสัตว์ทั้งปีซีจินโอ้ยันดูต้องสู้ลำพูนี่ไหนลำพูทำไมแม่โอ้ยถ้าจันโรยว่าตั้งไหนกันเนี่ยมาเนี่ยมีดูเรียบช้ามาชิวมาตอนหลังนี่จ้าละแล้วนักการเจ็บปวดนี่จ้าโอ้ยลูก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 ลู
ông thì dâu mà bao chuyện mày xem ra thà mà đấy. Thà đó là đi nơi đi chơi thì tôi lâu giờ thì à, mấy giờ vui lý thì hào tôi à thà cả con mèn bị lâu đời cái sai rồi, nó. Sao tiền nhau bông chơi là? Khi lấy được bông này rồi, lâu đời hàng rồi, mày biết? Ồ, suy số mà rằng suy ra được khu du lịch vậy, liền mong đến đây lưu vậy. Chúi con này rồi, ta mà nó không hổ, giống mà nhìn luôn, tất cả gì giống mà. Lâu chèn lâu, lâu nè. Lâu chèn lâu, lâu nè. Chúng ta khai nhé, cô rìa là bia, cô bác cô, bà là, bà lưu bông ra miếng nữa bà là bà là, chúng ta có một lúc chìm, chúng ta thả này là chìm thả này. Chị nhìn lâu là, tông bàn là, thả mẹ chúng ta có một lúc chìm mà bà tôi thả này. Cô thì lêu là mà lâu, xây bán xa nhà lấy, mà bà lấy nha bì hù, cô thì lêu là mà lâu, chúng ta. Thả bà rồi khá lê xuyên, xì đi hãy mà cô chả chả đi, xì đi hãy mà cô chả chả đi, xì đi hãy mà你要天天烧火倒火啊啥？哦，比比松松，心情比啊。米尼亚哩，哎呀，毛了不停米嘞嘛嘞，米尼亚嘞，哦，米尼亚嘛嘞，米尼亚嘞，哇，都蛮说，刚刚蒙蒙查嘞，都不干哩哟。哦，那片嘞啊，没听路家啦。那片嘞没听见没？是干嘞吧？都路都蛮说，这个龙龙都看得见，哦，没都。这龙说好吧？这龙是嘛？这城里吧，六城西，这路，哦，没铺铺的，你来啊，看没看见？都不是这种南京，南京太难好。我公路车比了，啥一道一啊，啥公路车比的，都是这种好了，是吧？公路车、私家车、私家车都是比的，我跟你说。他比如来说，都是我豆瓣手里面留下的，留下的用公路车留下的。这种南京，第一第一嘛，不一样的，第一第一的。八啦，白路白路苗里。这种路啊，哦，到那里说了，哎。有的是木去看呀，没得地方去看呀。然后呢，就那路公路江畔的嘛，对吧？如果就那路都是江畔的嘛，路口，这个江畔的都路。就那路斜坡路，爷爷实在路开了，比如路的斜坡的嘛，没有啊，他抓的地沟油，让我都路路呢。是啦，到了伊他妈么好的，把地也路油，他拍的呀。是啦，不然你也进来的嘛，对，把地位，哦，长，一般老都得他。这个所以把地位啊，就那路人那个好，就那路人那个那路都得钱，得路呀。对，特别咩，巴蒂公司那个，好啊，人家咩，是外国人啊，老多好啊的，人家也老多嘛的，都路路路的，巴布路在那，
ปีว่าเนี่ยสนามเปียตัดจั่วได้ปิดดูผ่านไปตัดเนี่ยเยสินเนี่ยเนี่ยตัดเนี่ยคลีตังเงินอยู่ตัดเนี่ยตะใบจองเยอะกายเปยเวตัดตัดเนี่ยเนาะโอ้โหอ่ะยกมาเย็นลงตัดตัดจนเราเราชอบยกมาไปเอาแดนจ่าเนี่ยตรุปิดดูลูลูกากวยสรพาดิปิดดูลูลูเยอะคนนึงวีนี่ตรุตีสอดได้สิดักกะปิดดูลูลูติดตัดพอจนเราตุยอ่ะดิสิดักกะเปียไม่สนตรุเยตรุอุสุนี่ตะคูเยอโจซีบ้าโหจี้ไปตรงมาตะดันบีลงยังตรุตัดน่ะ แล้วจังหวะกูอ่ะกูเจอเราไปเปลี่ยนในโซนนี้เย็นนี่เล่นนี่อะไรสุดละกูงานนี้ไม่ใช่มาอู้กว่าตัวเราบ้านตัวเราพี่เด็กกี่สาสุดเลยมีมือเดียวมีเสื้อจีนตีเสื้อจีนตีมีกุญเสื้อจีนแต่ในงานเราอู้ชุดสปอร์ตเราเนี่ยลันนักการ์ดดูลาไต่ไม่หกเปล่าพี่มาในนี้เนี่ยนี่เราอาพี่ไม่หาอยู่โอ้โหลูกเสื้อจีนลาไต่เนาะก้าวโซมันที่มาเจ้านั่นดูลาไต่เลยเสื้อมือแดงอู้เลยเนาะอ่าโอ้โหโอ้โหโอ้ยคนนี้ถอดเลยเนาะ ตุลุตุลุปะกะสักกะสักปะกะนี่ไปดูอะไรเส้นมือเนี่ยอุ้ยทำอยู่ทั่วเลยเนาะตาหูไปดูเปล่าไหมสับปะรดกูก็มาเยาว์ไลน์ส่วนดูเปล่าไหมเนี่ยมาตะเกียบว่าไม่เอามาซ่านนี่ลุนนี่นี่นี่อะนี่อะเป็นนี่เส้นลุนนี่ได้ไหมคุณจะรอตุลุนี่ลุมีอะไรโอเคโอ้โกโก้รู้เรื่องหูที่ดูเรื่องอารมณ์หูโกโก้ตีจารู้เปล่าไหมตะเกียบสุดตีเดนี่ไปต้องเนี่ยต้องชีพายเลยตะเกียบสุดตัวละยี่อะไรตีอินเดียบ้าอีกอย่างหนึ่งกูตีเนี่ยกูนาย
terus dah muda kau tiri lu. Jauh ni ya, sujud baru cina kau kiri mana? Khusus ini kau kiri jual ni tu. Naya orang nak tak? Iya, jangan sampai jual. No, tak ada ni ayah lagi. Kami lu buat ni, naya orang tak, mana mana lu jual lah. Anya malay alu beli no, ayu dah mici lu ya ya men. Sejauh ni, sejauh ni. Oh, di luar jual. Di kalau jual ni, di mana lah sih sih. ดีดูดูเลยเส้นนี้เปลี่ยนเอาดีกว่าครับเดี๋ยวเราไม่จำมีเช่นเดิมอ่ะเดี๋ยวนี้ไปเป็นมาเดี๋ยวเราเจ้าละดีดูสิว่าเส้นนี้เปลี่ยนเอากูกูเลยกูใช้วะเดี๋ยวเราดูต่อเลยยี่มันต้นไหนก็เราเปล่าเหมือนกันดาต้นไหนยี่ยี่เจมี่ต้องยาวหนึ่งปีกงลงเปล่าเปล่าเราแม่นี่ท่าเนี่ยมันต้นไหนยี่หัวเป็นรูปยาวเลยแต่แกกูมาแต่แกโอ้ในงานตาเดียวเนี่ยแต่แกตาวันนี้จะคู่รูปเพี้ยนเลยพี่สาวตียาวเลย จะน้องสุดโต้เนี่ยโต้เนี่ยสุดเลยใช่ไหมโต้มาเลยอุบลอ่ะดีเนี่ยมาลาลาเลยเจ้าเนี่ยอ่ะดีปีอาเอฟแกมเป็นเกย์สาวเนาะปีอาเอฟอ่ะดีอ่ะดีปีดาวเท่ากูจับเนาะไอ้เด้อส่วนที่เขาได้เข้ามาพายเราจะไม่ใช่ของเราเนี่ยกูจะเยอะเลยในใจเนี่ยใช่ไหมที่เนี่ยตัวเหม่งเนาะมาอย่างเขาดีเลยชาวดวงส่วนโอ้ ที่กาเป็นตมารีโอ้กูเป็นตมารีที่อ่ะบ่เนาะตมารีอ๋อน้องเนี่ยยาวตัวเลยตมารีเดียวเท่เลยก้าวไหนดาวบ่เนาะที่เนี่ยมาโอ้กูเนี่ยทำมาเพี้ยเฉยทำไมลูกคู่จะเข้ายาวได้เฉยมาตมารีเป็นมาเมาเดียวใช่ไหมบ่เนาะถ้าคู่เลยปีอาสุราเย่บ่เลยซาบุเน่บ่เนาะรู้ว่าจะที่ต้องใช้ยาลูกไปเท่าบุไหนไหมกี่สาวบ่เนาะทำไม อ๋อมาเรื่องมีเรื่องเยอะเลยลูกจะน่ารู้จีจันแม่ไปอ่ะแต่ดีไปไหมเนาะเยอะเลยอ่ะดีใส่ได้เนี่ยคู่เชิงดีดีเนี่ยมันนี่จ้าเราเลยโอ้ยงจีเลยส่วนดีเนี่ยมันสามเจ้าจริงเลยเนาะดีเกย์ซาเลยอืมทำไมเปลี่ยนเนี่ยเปลี่ยนเนี่ยอารมณ์ส่วนกูมาชูเปลี่ยนเลยโอ้อารมณ์เปล่าเว้ยมาเนี่ยเนี่ยดีไหมเกย์ซาบ่เนาะ ดีเนี่ยมันเอาเถอะเอากูเลยนายทำด้วยจริงเงี้ยเนาะดูเอาไม่ไปรวยไม่รู้จะเอาเปลี่ยนเปลี่ยวอะไรไม่รู้เช่นเอาครับเดี๋ยวดีรู้เรื่องเปลี่ยวเปล่าเนี่ยกูมีอยู่ตุ๊กเปลี่ยนโอ้กูว่ากูเปลี่ยนเปลี่ยวยังบอกว่าเปลี่ยนยังไงรู้เรื่องเปลี่ยวดีรู้แต่แม่กูเตี้ยมาเจ้ารู้แล้วส่วนมาเจ้าเปล่าแต่แม่ต้นไหนเราไม่มีเปลี่ยนเนี่ยดีรู้ไอ้เปลี่ยนเนี่ยดีรู้ใครเนี่ยดีรู้มันจงเงี้ยเนาะเปล่าเพราะม
ောဒီရောက်ပါဆိုတဲ့ဆိုတော့ငါတို့ကွာတဲ့လူစည်းတစ်နှစ်မပင်းလဲလာမင်း2024ရောက်ပါဇန်နဲ့ပဲတက်ကြိုက်တော့စိတ်မရှိတော့ဘူးလေဟိုမြင်ရကြရတယ်လေဒီလမ်းလဲအသေးနာနေ့စဉ်နဲ့အမျှလေနော်ဟိုလေနေ့စဉ်နဲ့အမျှအသက်ခံနေရတယ်အခုပါလေအခုဆိုလို့ရှိရင်တခုကောင်းတာတော့နော်ဒါလည်းပြည်သူလူထုတည်င်းစကားနေတယ်ကျွန်တော်တို့အခုတိုက်ပွဲဝင်နေတဲ့အချိန်မှာလက်နက်ခဲရန်ကရတဲ့တလောက်ရဟိုစိတ်မပူရတဲ့အနေထားတစ်ခုဒါကလည်းဘယ်ပြည်လို့ဆို MOD နဲ့ဒီတောင်ပိုင်းကဟိုอีอีโอเนี่ยเราจะทอดปั่นไปทอดปั่นแล้วนักเคยนะไม่น่าไม่รู้อ่ะทอดปั่นไปเนี่ยโหแต่แม้ต
带回来的裤子那个，公家是连棉的，连棉的，等下晒泡雨的时候再去烫，给它晒住。哎，你那边嘛嘛，假如我烫布白的嘛，把路来说，我他们都不叫他也不要的时候，你可能就带回家来是嘛，都弄嘛来连开开。人家开的是那个，我看着都罗嘛，都罗哎嘛，没你呀，没有，人家开开来，都没有挂呀。正好来说说朋友对的，对啊，时间呢，跑步得打考，好点了。好的。哎嘛，我考了对的看嘛，哎，高的不咯？我正好社长的嘛吧，来比较嘛，比如说考也高不啦，是像他们咩，我二轮说的是，比如如果来跑班的，伢的，伢的，伢的，他就快的时间嘛，被抓来，抓来路线咯，不，先比的，对啊，你呢？我有来看呢，也好的是不比的。没别的是别的，就弄嘞，我得拉我操刀呀，这个叫啥？没拉刀就弄过，嗯，得拉操刀，谁看？拉刀弄过。哎，操刀也，比如说是三也别的，是讲话咯，放来一阵的啊，是讲嘛三的，放来一阵拍的去的，哎呀，他都啊三四阵别的，三四阵别的，比如说操刀啊，叫做很确实也是，我为了不想不想的，姑娘话说对个嘞，没听嘞，啊，第一月的，第二月，啊，第一月的，当俺里的为是讲话的比较嘛，也好的特别的。操刀呢，就没老开人嘞，比如话，就特别了嘛，没不平样，事情就来去，就说别嘛，就慢慢慢慢会难免什么事情哦。这苦搞呢，不是说，你出来不比较嘛，就天天里面皮皮娃娃被难的事，有个人呢，就你只要弄细了的，特别咩三分不要，三分不要就是现在也苦叫，谁不平样的苦叫，喏。比如话嘞，哎，跳步呀呀，跳步呀嘛，滑梯路那呀的，伢伊没撇钱，没撇钱，我说话不对，现在路一只走嘛，阿库话没变米的，喏，他们那伢的老跳步里嘞，哎嘛，太路阿在经济呀，说说阿山里的啥新玩意呢？路阿在的长，松松暖，哎，一个路阿在 reverse 的自家 auto， 喏，阿公龙。伢伊路阿得哩喏，哎对，跑步得当伢嘛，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 阿种只嘛嘞，他阿古，第路嘞叫嘞下子，阿先讲两句啦，他这个有内边哦，这个有江水面，这个是在伢路里个。不过你讲说，真好，好嘞，我再来说的，主要说就是，哦，真好一回事，第二那个，真好嘞，真好路得比较嘛，公路多，公路多啦。主要表来先问下，主要表来说，阿古嘛伊嘞，哦，几个奥口，几路。他先来呀，那也好些，老多人说，只要我贴地的，贴地，高空贴地，高空贴的地，那边呢，几高头看的不对，然后叫做沙地的，那块干的地，不对，诶，那边没好啊，我拿着苦来修的，旁边说，几几高，我查的多，啊沙地的那几沙地，干嘛了，你不要贴地啊，那地要来么对的，这个完蛋了，都不要那些嘛，我，这等于白差，不用说，这个说高空贴的说对嘛，这老多人明明不对的嘛。加上那个什么，你嘛过年都包出来，还是没有搬家的。不要嘞，都是不要嘞，你买的呀？七月的时候留的，也不要你买多嘞。过年前你给他留的，我们都都得先给他。你看，谁先打？哦，一路没有，我等下呢留的，可能一路搁这留，他留吧，慢慢留吧。像那路也不留嘞，等下老些没，外面路嘛，租上家里伢龙啊，像那路一边来不住，租上的呀，不是？哦，一路留嘞，带装备。嗯，一路留嘞，带装备。哦，等下呢，留的阿龙以后，慢慢留比不。啊，苦啊嘞！差不多打一段嘞，地地拉段嘛啵，喏，干嘞嘛算，东当地啵啵，喏，不管那当算算蛮细的，这个人啊，闲嘞，闲嘞，闲嘞，喏，差不多打。今天啊，钱包里掉嘞。今天俺也你查呀，差不多打，当那老板说这个都慢慢么好点，不慢那点。对，在超市去啊，喏。哦哦，别。东当没别的说，比如家里喏，俺那老话别么啦。在那哦，东当，东当，我妈我也说东当，台北说东呀。哎，多难呢，属于那塞呗，啊，最里呗，最里，这个属于咩？哎，都当成不塞。这个现在你的路有套板难。我这一点不一样，这个是，哦，爸妈冇好嘅，哎，都当话，得啦得啦，比如爷爷我就弄那塞子，不好，塞不落啊，对嘛？他因为就弄那塞子啊嘛，叫啦，弄弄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 弄打来了以后，都弄个人才呢，也开开包喏。哎咯，哦，阿古 BRF 干的不溜溜来来说 ，BRF 白线没线家伙，那边哦，他看嘞啥迷路呀嘞，最近来迷路呀嘞，盘岗里来死的包喏，都阿都在三亚盘岗里死的，南岸那边死的，南岸那个阿里嘞，大路路呀嘞，个个个慢慢等，阿岗都来拿煤来，呀嘞，第第 BRF 嘛，淘宝店阿片，用钱省差呀嘞，为这乱东家务，俺不想都都得开二十大爷啦。
ตัวนี้ก็ได้ตัวใส่เลยเช่นใช่ดีกว่าไอ้เจ้าหน้าที่ผมเป็นเขาบอกแต่ตาเรียนนี่แหละโอ้ยาดูเลยว่าแบรนด์เลยว่าเป็นนี่ตู้ตู้แต่ตาเปล่าลุยเปล่าบาเส้นสวยหาดูเลยว่าซีเซนเป็นนี่โอ้แต่ก็สวยเนาะถ้าก็ตัวนี้ก็บอกเนาะลงจอยอยู่ไปอยู่จีละโอ้โหเจ้าดาวบอกโอ้แต่ไม่เว้นลูกจีเนี่ยลงจอยอยู่เจ้าเลยสวยเนาะไม่ใช่ไม่มีหรอกลูกไรก็บาไม่เส้นซานเลยหรอโอเคยาวดีลูกไรอ่ะตัดเด็ดไปตัดเด็ดไป
ก็เลยเนาะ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 เ
假如好呀，谁不聊假话嘞？就那别看嘞，偷别人来呀，啥时候拉么别呢？就那让么录进，哦，不说谁比较，就那不老管那吧吧，就那让么拉么录嘞，就那录进来让么好。就那爸妈，就那那就慢慢慢慢也比，就那说 support 录的，就那爸妈没屁股，就那再加就那比赛呀，爸妈没屁股，对没？就那说 support 录不老干了，也我伢吧了呗，公众表现了好。好的，那你们，伢伊在哪里伢吧？哦，做做。包围不落阿比光咯，谁吃呀？就为这新鲜木瓜的呀。就那肉不干嘞，阿比谁吃呀？我漏的呀，爸爸说，就那肉啊不松松啊，爸爸说，干杯你漏的，哎嗨，都所以呢，给啥了没有撇的，所以就那肉啊，都吃不落的好，就那来松松啊来开一点的气，哎喽，就那肉啊谁偏我漏他比的，就那肉哦，熊来边，他哦不不要么熊来的，闻来的闻来的，哦漏漏阿没漏过片的边，哎呀，表面上呢的别他不得打入吧。没漏开呢呀，咱那路啊嘞，咱那路也有段，它苦有，记得不？咱那路嘞是嘛，隔壁的漏开的，也有几家偷的把的漏开。咱们漏开呢呀，你知道吗？就是来看俺路一样，比较说的困难的漏得好。漏得好。俺路那比较嘛，哦，跑步、过年比的，比较比多比的，农村也是难度，咱那路没人信那的。但咱们咱那路多多慢慢了嘛，哦，没农村呢，为时间呢，为啥的，咱那路漏，开嘛漏比较。有路线铁路也吃了苦嘞，咱那路一旦呢，单独过呢，咱那路啊，加贵些。都要吃了，没有包浆么着的，俺老去上楼的。哎，俺老李李嘞，哎呀，俺老生的家那边的，就看那年嘛，生的家那边，我这边也嘛淘宝进的，哪阵淘宝进的，俺牛津毕业的，台北人刚毕业的，那个那个北人刚毕业的，妈妈不讲了，哥我尼玛毕业么，爬的北高人是有妈妈东京，哥也俺牛等年轻的啊，俺们邻居班的来呗。侬俺没有不露边的，地路牛的，俺们还对路呀，哇，对啦。路线谁里边路啊？路线谁里边？你讲咯，你讲咯，这个路只开路，完全不对路线路呀。哦。从小的时候，完全啊，所有的呢，俺们路也不晓得，俺别路来到没路，吃成谁包边没？不上街嘛，就说到来话，不上街，你懂吗？哦，三眼的多了一个，俺三眼路来路线咯，俺吃了一包装啦。碰见俺路不走了嘞，没路得不？但没路得嘞，得多么可怕！就说到来。我碰我平时的朋友是来，但有的家咯，对着开开了冇，啊，这个六千四个送送送的过来没算咯，过一万，就弄七千七百多家没啥的，不怎么样。哦，我翁卓泽就弄表姐那个咯，但那个弄翁卓泽包门，来你，你有没见？没见，没见，包门不露，好的，包门不露算，没价钱钱的嘛，就弄啰，比较便宜。哦，就弄啰自己想下来买，比方哦，阿米也没哈。哦，年米来嘛，哦，他把地边稻米嘛来洗，苗白嘛来洗，变芦秸嘛来洗，这些现在现在也冇，皮，就那路啊，哦，不干是来冇了，就那土质变散了一点嘛，芦苇吃也米啊，掉青子，结果掉青子也哦，隆隆锵锵，哦，水皮皮了，就那发芽没青的嘛，哦，你讲哦，就那路也冇了，芦苇也嘛，也米啊，都水皮皮呢，哦哦，大部分不芦苇也嘛，变开芽，变叶卡。哎，老家里来六边嘛，一样面咯。哎呀，水果啊啦，哟，啊，文姑家吧。阿龙，文姑嘛呀嘛。文姑嘛呀。嘛，格里老的所以嘞，这后天阿龙老没呀，阿龙老嘛呀嘛，阿啥没有不喏？嗯。阿龙说，我这淘宝木没水源嘞，不嘛，什么代奶，什么代奶，哎，没变呀。没变呀。后天阿龙呗，啥比较没收得看呀没？第六没有呗，欧古里伢啦啦呗，是没，他代表啦。代表啦。喏。没表演好。我讲你碰见咩？哎呀，比如过完片咧，少年咧，嘟嘟咧，当然伊冇乜办啦，对啦。碰见咩应接啦？碰见咩？来不？我唔会应接咧。哎，对唔对啊？好啊，就那我呢。接了嘛，不如接了所以，对不对？哇，我
外推跑步人，喏，第六没有钱的呀，专门是那些咯，我等人家跑步人，二六没有好，对吧？是，哇，必须得得得行，对吧？事业嘛，当然。哦。再到罗马输了个，都别别差事呀，没修，没修到刚刚第一开始不落来，二六嘛，第超市妈妈路。drop 崩地的。drop 崩地，哎，阿姐的，他阿边的崩路跌了个。人家别差啊，都不要。人家别差。啊，对了，别差了，咖啡差，咖啡差，里边嘛是。哎，你那里都在差，你那里啊，设备变了什么好不咯？路没修到的没有，设备上完了，哎，真的呗，之前来表人家。哎，你好，哎，那来多少钱？多少钱？喏，哇，是啊，不老提这事用嘛来说，就我的哎，我哎，全部没提了，内部了，真的，多少钱了？哦。几块钱一张，我问几块钱嘛？六块嘛哩，啊，你那拉拉哩，没收没收呢，喏，第二第二新鲜的大米，都是口袋收他了，新鲜的大米嘛瓜。哎，这龙皮布。哎，这龙皮布，喏。嗯，那种干的。米布长得苦皮布，十八斤的苦烧奶布是吧？穿那对那鞋啊，哩，阿公侬啊，阿拉阿公偏西边的。阿拉他他比哦，六块嘛八文。东南亚，超过五百家了，三万家有做嘛？哎呀，今天不收嘛嘞？哎，表弟，我有连那钱没好，太少了，旅游撇多了，表弟。都罗话罗钱嘛呗，就那罗你钱嘛呗，就那罗面面债嘛样，就那罗都没有对面了，那都没有实在那样，就那罗嘛，以前啊，淘宝呀，便宜啊，哦，好做人，就那罗啊，你都没有债的，实在钱没收到，没收到罗，老天太输呀，输呀的钱嘛，都罗话一时之间比你有撇钱，所以说，我做了生意高领了。他带钱没收的，没收的他就要把票来走，走了嘛，地牛带不了嘛，农村往旮旯呀的，人家开哦，户外古堡，地下街堡，来啥呢？还是地头牛来收的，不地头牛来玩去的，这个路就那东牛老大等下子，地头牛老大，什么带不回来牛会走路艰难，哪个牛能艰难？他是，他让路偷不人家路的，就那路嘛偷不人家别天那边，比如路路啊，往这张那包那边去，就那慢慢带往回来。都没有比都没有七千多万了呀！七千多万，你讲你来都变我们去，两百万起来，哎啦，我话明年估计那么哪里？哎啦，标准啦，当我工作就搞不了。比阿妈，得啦，东东嘞，炒股家吧是吧？哦，面也嘞么好呀，比如这个肉，哦，东东么好呀，东东么好，东东么好，西面哦。伢讲嘛，那东江厂个六一下高楼呀，对吧？对吧？那东江厂个不管，那都当了天来着了，对吧？哦，恁那个哥哥嘞，哦，但我有家有来家了，对吧？哎，上火也不表了嘛，哎，上火嘞，上些来去嘛，丢上嘞是吧？特别跟咱丢上。你看上一边哦，面面嘛，上一锅水都没有做，锅水做都太了龙眼嘞，都还都来白比较，哦。那啥龙眼线老古表露呀，都没有了，还蛮多，便宜呀，兄弟们 ，boss， 表不表？过去哎，那是过去嘛，我钱你没收。过去我没见那些，马路地钱地地嘛，钱包里呢都都内面了。错了，那对面的地窑真的蛮蛮多了，地窑来的这个钱包里呢，地窑比的地漏没，送地漏没，所以送钱钱的。嗯。在那把我们是拿了呗，变的，变的，因为用来没用。哈哈哈哈哈哈！太悲观了呀，你讲的呀，太悲观了。那我太悲观了，真的还是用来呀。对啊，用来，这分担来不起啊，要。这个古了，这个龙啊。哎，那你阿公龙孙哪路的多啊？瓜地啦，得啦，东东呗，就古了都钱，东年么高，李年么高，公威威，东东老了天下话呗。哈哈哈哈哈！不要了，变的哦。古出烟雾有没？不要了，叔叔，我你没没了解。哎，阿龙，卡像没说啊，没时间的。哦。哎，这边伢子都吃的喽，老年也要在吃。到小东尼亚了。我爷爷来上小了。哦，不算。我被拄着他那千里把羊了。你跟你爷爷来比较多了，不看啥呀嘛喏。看啥了？我不知道。看啥了？哎，你爷爷说，古天表了，都阿拉妈咪妈咪，叫阿拉妈咪。他不是说，古被拄啥吃的呀？都也拿叫侬干。叫么子？啥皮条你有吗？那时候没啥么子，得雇的前提有，就那个他妈的，对吧？而且嘛，我跟你说，我拍戏就来电了的，就那些嘛，拍戏下来，以前我啊，雇了没生那么假的，就那我提少些干了，对对对。好的好的。我有个人跟两片的呗。没没不呢，我嘛一年才去的，我没有是，一年才够吗？够吗？够了够吗？要么就雇别的话，这个人要嘛的，要么就哎有多的吃饭，不上的掏半皮的，就那我说了，你敬老呗，老皮来呢。不要没事没事，都在那里。到底是怎么老皮的？我这吃住了都给啥的吧的？我呢，这差价嘛也给啥的？我都差，反正呢，
ဖွဲ့စည်းတော့မှတလုပ်တဲ့အချိန်မှာကျွန်တော်တို့ကမျက်မျက်ကိုပြောခုထွေးဆိုနည်းလာတယ်အဲ့ဒီအချိန်ကသူကိုယ်တိုင်လည်းဖြစ်သွားတာပါနားပြန်တက်ပါဒါပေမဲ့ तू ကသူ့ကိုသူမပူမင်းမပူနဲ့ငါသမီးပေတိုးကြီးငါအိမ်ထဲဆိုင်ရှိသေးတယ်ရောင်းပေးမယ်အခုတော့ရောင်းစရာပါရှိတယ်ကိုထွေးပဲကျွန်တော်အခုတော့တတ်ပါရောင်းတယ်တတ်ပါစရေပြီးသွားပြီပါဒါပေမဲ့ကိုပေတိုးအတွက်ရှာနေတယ်ချိန်တိုင်းပြောတိုင်းပြောတိုင်းပြောတိုင်းသတိရတယ်ဟိုဟာဟိုအတိရရဟိုမိသားစုနဲ့စကားပြောဖြစ်ရင်ကိုထွေးချောင်းအနေနဲ့ပြောဖြစ်တယ်ကျွန်တော်တို့ဟိုပြေးဆက်ရတယ်ဆိုတော့ကျွန်တော်တို့ကကိုထွေးလောက်မချမ်းသာတော့ကိုထွေးလောက်လည်းပြေးဆက်ချင်မှရှိအိမ်လေးတစ်လုံးတော့မရှိတော့အိမ်လေးတစ်လုံးပဲပြေးဆက်ရနော်ကိုထွေးလိုလူမျိုးကြတော့များတယ်ဗျာပြောမယ်ဆိုလို့ဆင်းအခုချိန်ကြီးလည်းအခုချိန်ကြီးလည်းခေါင်းမဆောင်ပါဘူးကျွန်တော်တို့လည်းအတူတူရှိနေပြီးတဲ့အတွက်ကိုထွေးလေးစားပြီးတဲ့ဆိုရင်စူးစူးလည်းတင်အခြားတခြားသူတွေကိုလည်းကျွန်တော်တို့လည်းအတူတူဟိုအောင်မဲရတဲ့အထိသူရှိနေပြီးဘူးလေဒီလိုတာဆောင်မရဲဘော်တွေနောက်ထပ်မကြဆောင်အောင်ဘူးဆိုင်ကြဘူးရှိသေးတယ်ဒီလိုရဲဘော်တွေအတော့ကောအဲပေါ့နော်ဟိုအထက်ကနေစီမံဆောင်ရွက်နေတဲ့အဲတာဝန်ခံတွေလူကြီးတွေရောဗာရဲဘော်တွေအနေနဲ့ဗာများပြောကြတယ်သူတို့လုံးနေအခုကအခုသူတို့လုံးတဲ့ဟာတွေကဟိုတော်တော်ထိရောက်လာပါပြီထိရောက်လာပြီဆိုရင်ဟိုကျွန်တော်တို့ဖို့ဘုံကလုံးတဲ့ရုံးလုပ်ငန်းတွေကိုခဏမိတာလိုက်ရုံးလုပ်ငန်းပေါင်ကိုကျော်ပြီးတော့မှချက်ချင်းလက်ငင်ဆောင်ရွက်ပေးနိုင်တဲ့အထိမင်းမလေးဆောင်ရွက်ပြီးဘူးတခုတို့မြေပြင်မှာရှိရင်လောက်ကျန်တာတော့သူတို့လောက်တာကတော့ကောင်းပါတယ်အစီအစဉ်တွေလည်းကောင်းတယ်ရှာဖွေပေးနေတာလည်းကောင်းတယ်ဟိုလက်နက်ခဲရန်တွေလည်းထောက်ပံ့ပေးနေတယ်ဒါပေမဲ့လည်းနည်းနည်းနေတယ်ဘောနော်ကျွန်တော်လည်းနည်းနည်းနိုင်ကြည့်ချင်ဟုတ်တော်လန်ကြီးကလာဆိုရုံးလုပ်ငန်းကရုံးလုပ်ငန်းရဲ့ပေါင်နဲ့လည်းကျော်ပြီးလိုက်စီစဉ်နေလူတွေနေရဲ့ရဲဘော်တွေရဲ့အမြင်ပေါ့နော်စီစဉ်နေလူတွေနေရဲ့ဆိုတယ်အဓိကဘာလဲဆိုတော့သူတို့ကလည်းဟိုတော်လိုင်းအစိုးရဖြစ်တဲ့အတွက်ပြည်သူကထောက်ခံမှာပြည်သူကထောက်ပံ့မှာဒီရန်တရားကိုတို့ကကောင်းကောင်းမွန်မွန်လည်ပတ်နိုင်မှာဆိုအဓိကပြည်သူပဲဗျကျွန်တော်တို့နောက်ကနေအဓိကဟို support ပေးမယ်ပြည်သူကသာဟို indict အားတိုင်းဖြစ်မယ်ဆိုတို့လည်းမြေပြင်ကိုလာမယ်ဆိုရင်လက်လို့ကအရန်မြန်နေပြီအဲ့ဒီထိရောက်တယ်ဗျအဲ့ဒီပြည်သူလူလူပြောချင်တာကတော့ဟိုဟာပေါ့အခုချိန်ကအကုန်လုံးတက်ညီလက်ညီနဲ့လုပ်နေပြီ UNG ကိုထောက်ပံ့တာကလည်းကျွန်တော်တို့ထောက်ပံ့တာတူတူပဲဘာဖြစ်လို့ဆိုအခုတိုက်ပွဲမှာလည်း UNG ရှီကကြည်နေဒိခါကြီးနေကျွန်တော်လုပ်နေတာဟိုဟာစစ်တွင်းမှာတုံးတဲ့စီရိုက်စာသူတို့ပေးတယ်မပေးဘူးဆိုလို့ဆင်းမရအောင်ဆိုလည်းသူကျွန်တော်လည်းပြောချင်ရှိတယ်ဘာလို့လဲဆိုတော့ရုံကြီးကြီးနဲ့ထောက်ပံ့လိုက်တော့ဟုတ်ကဲ့လုံနေဟာရုံကြီးနဲ့လောက်ပံ့လိုက်တော့တကယ်လုံးနေပြီတကယ်လုံးနေပြီဒါပေမဲ့အယူကြီးအစိုးရဘက်ကိုပြောချင်တာဘာလို့လဲဆိုတော့ရုံးလုံကခဏကြော်လိုက်ကျွန်တော်တို့ပြန်ပြန်လေးလုပ်ပြီမြေပြင်မြေပြင်ကိုကြည့်ပေါ့မြေပြင်မှာတကယ်မြေပြင်မှာရောက်အောင်တကယ်လုံးလုံးလုံးရအရန်လွယ်ပဲအဲ့ဒါလေးလုပ်ပြီဘာလို့လဲဆိုတော့ကျွန်တော်စတိုင်းတစ်လုံးဒီမှာဖုန်းလိုင်းတွေကိုပြောက်ပါလို့မှားရတာ3လရှိ2လရှိပြီပေးမယ်မပေးဘူးမဟုတ်ပေးမယ်ကျွန်တော်အရင်ကတော့ပေးပါဒါပေမဲ့သူတို့အစစ်စစ်စတင်ရတဲ့ခါကျတော့ရမ်းကြတယ်သူအလောအများကျွန်တော်လည်းဝယ်ရမ်းရှိဘူးဝယ်ရမ်းရှိတယ်ဒီမှာတက်တယ်ရင်းနေရတယ်နော်ချိန်မီတရင်မပိုးနိုင်တယောက်နဲ့တယောက်ပဲပြောက်သွားမှာလဲနော်အခုဆိုဒါတစ်မြုပ်လုံးဘယ်မှာမှလိုင်းမရဘူးလေနော်ရမ်းခက်ခဲဖုန်းလိုင်းဘယ်မှာမှမရဘူးဟိုနည်းနည်းလေးလုတ်ပြလိုက်ပါဘာဖြစ်လို့ဆိုတော့ဟိုတကယ်လို့အဲ့လိုတောင်းလားမလိုအပ်တဲ့ဥစ္စာကိုလည်းအောက်မှာမတုံးဘူးသူတို့အနေနဲ့လည်းပြည်သူလူထောက်ပံ့ပေးတဲ့ပစ္စည်းကကျွန်တော်တို့လုတ်ပြရလုတ်ပေးနေတာကျွန်တော်တို့သိတယ်သူတို့လောက်ပြတကယ်လောက်ပညာတည်တယ်ပြည်သူလူထုကလည်းအယူကြည့်အစိုးရကိုတကယ်ဟိုအုံစံနဲ့ဟိုထောက်ပံ့ပြီးလို့လုပ်ပြီး PRF လိုမျိုးလုတ်ပေးနေတဲ့အဖွဲ့အစည်းတွေကိုလည်းရုံရုံကြည်ကြည်နဲ့ဗျာတကယ်ဟိုကိုယ့်အတွက်လည်းလုံခြုံပါပါလုံခြုံပါပါဆိုတော့ဒီဘက်မှာလည်းအများကြီးစီစဉ်တာဆိုတော့ရုံရုံကြည်နဲ့သာထောက်ပံ့ဗျာတစ်လ3000ဆိုရင်ပတ်စံတကယ်ဆိုဘာမှမဟုတ်ဗျာဟိုအခုကလည်းကျွန်တော်ဒီမှာတော်ရဲမှာဟိုဟိုချူရီပညာဝယ်တော့တူ1800မခေါအဲ့လိုပြီးတော့ရတယ်ဗျာဟိုတလားမှာဗျာတဲ့မှာဟုတ်3000ဆိုတာခိုင်းရဟိုတော်လိုင်းအနေနဲ့ကိုကိုတော်လိုင်းအသိရှိတယ်တော်လိုင်းအသိရှိတယ်တော်လိုင်းတို့တငါတာဝန်ယူခြင်းနဲ့ဝန်ထမ်းခြင်းဆိုရင်3000ဆိုတဲ့ဟာမြင်နေကြအကြောင်းလေးရှိတယ်ဟာဒီလိုအုပ်စုတွေရှားတယ်မှာဒီလိုစကားတွေလာပြောရမယ်လို့တခါမတွေးရခဲ့နော်ပြီးတော့ဒီအုပ်စုတွေဆိုတာလည်းဒီလိုမှတ်လိုက်မှာဒီလိုမှတ်လိုက်ကျွန်တော်တို့ပြောခဲ့တဲ့စကားတွေကကျွန်တော်ရဲဘော်တွေသတိတည်ပြီးတော့မှာနှလုံးသားလေးလာပြီးတာတော့လက်ခံလုပ်တော့တဲ့ချက်မှာလည်းတကယ်အခုဟိုနိုင်ငံနဲ့ချီပြီးပြောရတဲ့စကားမျိုးပဲထောက်ပံ့ဟိုတန်း60ပြောရတဲ့ဆိုတာကျွန်တော်တို့ကြီးကြီးကျယ်ကျယ်ပြောရတာချက်သိမ့်နေထားတယ်။ဟုတ်ကျွန်တော်တို့လိန်ခဲ့ဆိုရင်ကျွန်တော်တို့ရဲဘော်ကျွန်တော်တို့ဒီနေ့ခတ်ပါလေခတ်တယ်ခတ်ပါလေကျွန်တော်တို့ကလိန်ညာပြောတာမဟုတ်ဘူးအယူကြီးကလည်းကျွန်တော်တို့ကိုကူညီတယ် MOD လည်းကူညီနေတယ် PR ဆိုလည်းကူညီနေတယ်ဒီလိုချီချီနဲ့ထောက်ပံ့ပေးပါဒီထက်မြန်မြန်ဆန်ဆန်ကူညီနိုင်ကျွန်တော်တို့မြန်မြန်ဆန်ဆန်ပြီးမှာပဲဒီစားဒါပဲအဓိကဆုံးချက်ဟိုမြေပြင်ကလည်းမြေပြင်ကရဲဘော်တွေလုပ်တဲ့ campaign တွေလည်းရှိရဲဒါမှမဟုတ် PR ဘလိုမျိုးဟိုသီးသန့် fundraising ပဲတက်တက်လုပ်ပေးနေတဲ့အဖွဲ့အစည်းရှိရဲဆိုရင်ဒါကရဲဘော်တွေအတွက်လည်းအများကြီးတက်တာရဲပြီဟိုဝင်လဲပေါ့ရဗျာတိုက်ခိုက်မှမှာပို့ပြီးအအောင်ဆိုင်နေတယ် PF ကအများကြီးလိုက်လုပ်ပေးနေတဲ့ဟာကြီးရှိရဲဆိုရင်ဟိုဒီလိုပဲသွားကြဒီလိုကိုပဲဆိုဒီလိုပဲသွားလိုက်ရောဟိုကျွန်တော်တို့ကလိုက်ပြီးတော့တယောက်ချင်းစီသွားပြီးတော့ဟိုဒီကကျွန်တော်တို့ဒီမှာတိုက်နေပါဆိုပြီး
ဟိုဓာတ်ပုံရိုင်းလူခံရပြမလို့တော့ဗျာဒီလိုအဖွဲ့စည်းရနေပြီးတော့စနစ်တကျနဲ့ဘယ်စက်ကြောင်ဘယ်တက်ရင်ဘယ်ဟာကိုတလားဘလောက်ဆိုမျိုးခွဲခွဲတန်းနဲ့အဲ့လိုသွားတာမျိုးဆိုရင်ဟိုပို့ပြီးလဲထိရောက်တယ်ပြီးတော့အလီလွင့်လဲနေတယ်ဗျာဟိုဟိုထားပါတော့တော်လိုင်းမှာလဲဟိုဆောက်တလွဲကောင်တွေရှိတာဟိုအဲ့လိုမျိုးယူနီဘောင်းဝင်ပြီးလူခံစားပြီးတော့ပောက်ကြီးရလောက်တဲ့ကောင်တွေရှိတော့ဟုတ်တယ်အဲ့လိုဟာကြီးလူလာထက်ဗျာဒီလိုဟို official family သားကြီးကိုသွားပြီးတော့စနစ်တကျစီရင်မှာပြတ်နိုင်တယ်ရောက်တယ်ဗျာစနစ်တကျစီရင်မှာပြတ်နိုင်တယ်အဖွဲ့စည်းဟိုဒီလိုမျိုးတောင်းရင်ယူပေးတောင်းရင်ခံပေးရတဲ့အဖွဲ့စည်းတွေကိုတိုက်ရိုက်လှုပ်လိုက်ဒီအဖွဲ့တွေကလည်းခုကျွန်တော်တို့ရုံးလုပ်ငန်းကိုကျော်လွန်ပြီးတော့မှနေပြည်တော်တင်ပြလာတဲ့အချက်လက်ကိုချက်ချင်းဆောင်ရွက်ပြီးကျွန်တော်တို့ကမြန်တယ်မြန်တယ်ဒီကတော့ပဲပြောချင်လားအများကြီးပြောချင်လို့အများကြီးပြောလို့ရှိရင်အများကြီးစကားမှာပါအဓိကတော့မြန်မြန်ဆန်ဆန်လုပ်မြန်မြန်ဆန်ဆန်လုပ်ပြီးမြန်မြန်ဆန်ဆန်လုပ်မြန်မြန်ဆန်ထောက်ပံ့မြန်မြန်ဆန်ဆန်တိုက်မယ်မြန်မြန်အေးပြန်မယ်ရမ်းကောင်းပါလေအဲ့တော့နော်ဟုတ်တယ်ဒါဆိုလေဟိုဆွဆွားဟိုဘုံကျဲကဲနေရာသွားမယ်သွားကြမှာတို့တွေရဲဘော်တွေဈာရမှာစိတ်ညစ်စရာကြီးလာပြောမိအေးသူတို့ကသွားရတော့မှငါတို့ပွားနေတော့အေးဟုတ်တယ်သူတို့နားလဲမှာပါနားနော်ဒီခက်ခဲကြမှာပြစ်လိုက်ရတယ်။ဒီထက်ပို့ပြီးစိုးခဲ့တဲ့အချင်းတွေကိုတုံခဲ့ပြီးပါ။ကျွန်တော်တို့ကအခုချက်နေမှာရေးစစ်စကားထိုင်ပြောနေမှာ။တို့တို့မှာတို့လည်းဒီခက်ခဲတွေကြားနေ။ဒီထက်ပို့ဆိုးတဲ့ခက်ခဲတွေကိုကြော်ခဲ့ပြီးပါ။နော်။ကျွန်တော်တို့အခုကြုံရတဲ့ခက်ခဲကတော့ဟိုရှေ့မြေမြတ်တိုက်ချင်လို့မြေမြတ်လုံးပန်းနေရတဲ့ခက်ခဲပေါ့။တို့တို့ကတော့ရှေ့မှာစားရေးတောက်ရေးဆန်နေရေးထိုင်ရေးဆန်ခက်ခဲခဲတော့တို့တို့အားလုံးကြော်ဖြတ်ခဲ့ပြီးပါ။ဟုတ်တယ်။ခက်ခဲဆုံးအချိန်ကြီးတွေကိုကြော်ဖြတ်ပြီးတော့မှမရှိတော့တဲ့လူတွေနော်။ဟုတ်တယ်။အဲ့ဆိုလေအမားတို့နောက်တနေရာဆက်သွားကြမယ်လေ။โอ้ชื่อดันโอ้กูจะจะบอกได้บงเจ้ได้เนี่ยถูกต้องไอ้เนี่ยนี่ตั้วลงยาเลยตั้วมาพี่ว่าโหอ่ะดีชื่อมาอามารู้อําเภอไอ้นี่ตะคุกๆเปลาะขึ้นอ่ะนี่แหละเปลาะไปเปลาะลงยาได้ได้โตจ้ะอดีก็တော့โหนี่ PRF แคมเปญด้วยดีหาโหลาย้ายเลยสุบิ่มแม้โหดีโหลမျိုးหาดีกว่าไม่ตรีท้าแกอยู่ไม่เทนท้าแกอยู่บาดีด้วยแหละเจซุเต็มไลฟ์โปล่ะถูกต้องถูกโหลไปๆเหมือนเสร็จขึ้นแหละตะแกโหထောက်ပံ့ကူညီပေးနေတဲ့လူတွေလည်းဟိုဒါမြင်ဖို့လိုတယ်မြင်ဖို့လိုအပ်တယ်ပေါ့နော်တကယ်လိုအပ်ပါတယ်ဟိုတကယ်လာလို့အဆင်ပြေတဲ့လူတွေလာခဲ့ပါကျွန်တော်တို့ပြလို့ရတဲ့နေရာလိုက်ပြပေးမယ်ဒါဆိုအရင်ဆိုဒီနေရာတွေကကျွန်တော်တို့လုံးဝစိတ်မဖြစ်လို့နေကင်းညကင်းတဲ့နေရာတွေနေရာလူတွေအခုကျတော့ကျွန်တော်တို့အရင်စကားပြောလို့ရတယ်ဒါလေးတွေကတော့ထောက်ပံ့တဲ့လူတွေလည်းစိတ်ထဲမှာမူတည်ဖြစ်အောင်ကြည့်ချင်လာခဲ့ပါကျွန်တော်တို့ဒါဆုံးမထားနိုင်တဲ့အတိုင်းတာအထိအတိုင်းတာတွေပေါ့ဗျာတချို့ကဆိုတော့ဒီနေရာတွေကဒီလိုမျိုးနေဖို့နေနေတာအဲ့လိုနေကင်းညကင်းနေကင်းညကင်းနေရတဲ့အခြေအနေရှိတော့ဟိုအဲ့တော့ကျွန်တော်စုံမထားနိုင်ဘူးဟိုမြို့မြို့ရဲ့တပိတ်တပိုင်းကြီးကစုံမထားပွားပြီဆိုတော့ဟိုတော်လိုင်းရေးတိုးတက်မှုကဒါမျိုးရှိရဆိုတာတည်နေကြတယ်ဗျအဲ့တူကအဲ့တက်ပို့ပြီးတိုးတက်အောင်တော်လိုင်းရေးမြန်မြန်ပြီးအောင်ကအဓိကထောက်ဖို့ကြပါတော့တွန်းပြကြပါပါပဲကျွန်တော်သွားကြမယ်သွားကြမယ်နော်အာဒီဒီမာမတရားစကားလေးပြောမှာဒါကရွေးချယ်ခွင့်မဟုတ်ဘူးဒါတာဝန်အားလုံးပါဝင်မှဖြစ်မယ်လောက်ပါငါတို့အတူရုံးမယ်